ဒီနေ့ကတော့အားနေတော့topic လေးတစ်ခုပြောချင်တယ်ပေါ့နော်။ဘာလဲဆိုတော့ကျွန်တော် course တစ်ခုဖွင့်ရင်ဘာလို့အရန်ကြာလဲဘာလို့မြန်မထွက်လဲဆိုတော့အကြောင်းအရာလေးကိုကျွန်တော်ပြောချင်တယ်ပေါ့နော်။ကျွန်တော်က quality ကိုအရန် gauge ဆိုင်တဲ့သူဖြစ်ပါတယ်။ကိုယ်တိုင်သာအင်ကြီးအကောင်းစားတာမဟုတ်တာကျွန်တော်ဖန်တီးသောအရာမှန်သမျှပေါ့နော်။ကျွန်တော်ဆွဲသော design ပဲဖြစ်ကျွန်တော်လုပ်တဲ့လုပ်ငန်းပဲဖြစ်ကျွန်တော်လူရောစိတ်ရောပြင်ပန်းခံပြီးတော့ကျွန်တော်ဖန်တီးလေးရှိပါတယ်။ဘာကြောင့်လဲလို့မေးရင်ကျွန်တော်မရှိတော့တဲ့နောက်ပိုင်းကြာလို့ရှိရင်ကျွန်တော်တပည့်ကြီးကြံခဲ့ပါအဲ့ကြရင်သူတို့ကိုကျွန်တော်ပေါ်ပင်လောက်ပဲတင်ခဲ့ရင်သူတို့တွေရဲ့တောက်လျှောက်သွားမယ်လမ်းကြောင်းမှာလည်းအဲ့ဒီစနစ်တွေပဲပါသွားလိမ့်မယ်ကျွန်တော်အဲ့လိုမဖြစ်စေချင်ဘူးအဲ့ဒါကြောင့်ကျွန်တော် course တစ်ခုဖွင့်ရင်ဒီအရာကိုကျွမ်းကျင်မှာပဲတေချာအောင်လေ့လာပြီးမှာပဲကျွန်တော်သင်တန်းတစ်ခုဖွင့်ပါတယ်အဲ့ဒီတော့ကျွန်တော်မှာ course အများကြီးမရှိပါဘူးcourse တစ်ခုစီမှာလည်းကျွန်တော်အချိန်တော်တော်ပေးပါတယ်။နောက်ပြီးတော့ရင်ကိုမကျွမ်းကျင်တဲ့ဘာသာရပ်ကိုလည်းကျွန်တော်မသင်ပါဘူး။ကျွန်တော်အခုဆိုရင်ကျွန်တော်အိတ်ဇဲအားနေပါအိတ်ဇဲအားနေဆိုတော့မလေးလာနိုင်လို့မဟုတ်ဘူး။ကျွန်တော်အဲ့ဒီတွက်တဲ့ချက်တဲ့ပိုင်းကိုကျွန်တော်တော်တော်လေးမုန်းလို့ဖြစ်ပါတယ်။ကျွန်တော်ကတင်ချာနဲ့အကြောင်းပြီးတာဆိုပေမဲ့တင်ချာကဏ္ဍတွေပါတယ်မြင်ကျွန်တော်တိတ်မတွက်ချင်ဘူးပေါ့နော်။အဲ့ဒါကြောင့်အိတ်ဇဲတင်တန်းတွေဖွင့်လို့ရရတဲ့နဲ့ကျွန်တော်မဖွင့်တာပါ။ကျွန်တော်ဒီဇိုင်းဆွဲတဲ့ဘာသာရပ်မှာတော့ကျွန်တော်ပို့ပြီးတော့အများကြီးအာရုံစိုက်နိုင်နေပေါ့နော်။အဲ့ဒါကြောင့်ကျွန်တော်ဒီဇိုင်းပိုင်းကိုပို့ပြီးတော့ဖိလုပ်တယ်။အားတဲ့အချိန်မှာကျွန်တော် page နဲ့ပတ်သက်တဲ့ဒီဇိုင်းတွေကျွန်တော်ဆွဲတယ်။အပြင်မှာလည်းကျွန်တော်လေ့လာတယ်။အခုတော့2နှစ်ကျော်ပြီပေါ့နော်။ဒီဇိုင်းပိုင်းဆိုင်ရာမှာကျွန်တော်အများကြီးပဲလေ့လာတယ်ပေါ့။အဲ့ဒါကြောင့်ကျွန်တော် page မှာတင်တဲ့ဒီဇိုင်းတွေဆိုရင်ဟိုးရင်တော့ဟာရနဲ့အခုဟာရနဲ့ပြန်ပြီးတော့ရှင်ကြည့်ပါမတူတော့ပါဘူး။ကျွန်တော်အဲ့လိုမျိုးပြောင်းလဲလာတယ်ပေါ့နော်။အဲ့တော့ကျွန်တော်ကအဲ့လိုမျိုးကိုလည်း quality ကောင်းအောင်လုပ်တယ်။ကိုလုပ်တဲ့ကိုဖန်တီးတဲ့အရာတိုင်းလည်း quality ကောင်းအောင်ဖန်တီးတာဖြစ်တဲ့အတွက် course တစ်ခုဖွင့်အကြာကြီးကြာတတ်ပါတယ်ပြီးသွားရင်ဆောနာပြောသလိုပေါ့ကျွန်တော်မကျွမ်းကျင်တဲ့ဘာသာရပ်တွေကိုသင်မပေးချင်ပါဘူးတကယ်လို့များအဲ့ဟာနဲ့ပတ်သက်ပြီးတော့တခုမေးလာခဲ့ရင်ကျွန်တော်မဖြေနိုင်ပါလေဆိုပါတယ်အဲ့ဒီခံယူချက်တွေကြောင့်ပေါ့နော်ကျွန်တော် course တစ်ခုဖွင့်အချိန်တော်တော်လေးပေးပါတယ်အခုဆိုရင်လည်း illustrator ဖွင့်ဖို့ဆိုရင်ပြောနေကြတာတစ်နှစ်ကျော်ပြီပေါ့နော်အခုကတော့ logo ကန်းတော့ရောက်ပါပြီကျွန်တော်ကဟိုပါပေါ့နော် course တစ်ခုဖွင့်ရင်တော့အဲ့ထက်မှာကျွန်တော်ရဲ့အတွေ့အကြုံလေးထည့်ပေးခြင်းတယ်ဘာကြောင့်လဲဆိုတော့တချို့တွေကျတော့သင်တန်းပြီးသွားတဲ့ခါကျရင်လုပ်ငန်းခွင်နဲ့ဝင်တဲ့ခါကြရင်ပေါ့နော်သင်တန်းဆင်းပြီးသွားလို့လုပ်ငန်းခွင်နဲ့ဝင်ကြဟိုကမသိတရားမသိဖြစ်တာမျိုးရှိတယ်ကျွန်တော်အဲ့လိုမဖြစ်စေချင်ဘူးဘယ် course မဆိုပါနော်အဲ့ course တွေကနေဒီလုပ်ငန်းနဲ့ပတ်သက်တာလေးတွေအတွေ့အကြုံလေးကျွန်တော်ပြောပေးခြင်းတယ်ပေါ့နော်အဲ့လိုပြောပေးဖို့ဆိုတာလေကျွန်တော်မှအတွေ့အကြုံရှိမှရကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့ပြန်အသုံးချနေမှရစာအုပ်ကလေးတစ်ခုဖတ်ပြီးတော့ဒါကိုပြန်ပြီးတော့သင်ရိုးပြန်ထုတ်ပြီးသင်ရင်တော့အဆင်ပြေမယ်လို့တော့ကျွန်တော်မထင်ဘူးအဲ့ဒါကြောင့်ပေါ့နော်အဲ့ဒါကြောင့်ဒီ illustrator ကလည်းတော်တော်လေးတော့ကြာနေပြီပေါ့ကျွန်တော်လည်းလုပ်နေပါတယ်ပုံဆွဲရတဲ့အပိုင်းတွေပါတဲ့ခါကျတော့ကျွန်တော်တခါကျပြင်းတော့မလုပ်တာလည်းပါတယ်ပေါ့နော်ဒါပေမဲ့အကောင်းဆုံးတော့လုပ်နေပါတယ်ဆိုတော့ iClass ကိုလေ့လာပြီးတော့လို့ကိုအနေနဲ့ဒီ teacher ပေါ့နော်ဒီဇိုင်းပိုင်းဆိုင်ရာမှာတော်တော်စိတ်ဝင်စားတယ်ငွေကြောင်းမဟုတ်ဘဲနဲ့ဝါသနာပါလို့လိုက်မယ်ဆိုရင်တော့အဲ့ပညာရက်ကကိုဘွားကိုတစ်ချိန်ကြာရင်ပြောင်းလဲပေးလိမ့်မယ်လို့ကျွန်တော် teacher တက်အပြောနိုင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းကွန်ပျူတာနယ်ပယ်တွေကိုပေါ့နော်ပတ်စံကြောင်မဟုတ်ဘဲနဲ့ကျွန်တော်တကယ်စိတ်ပါဝင်စားပြီးတော့လေ့လာခဲ့လို့အခုအချိန်တိုင်းတာတစ်ခုထိရောက်တော့မှဒီဝင်ငွေတွေဘာတွေကရခဲ့တာပေါ့နော်ဘယ်ပညာရပ်မဆိုပေါ့ဗျာလေ့လာလို့ရှိရင်ပတ်စံကြောင်မဟုတ်ဘဲနဲ့ကိုဒီဟာကို passion ရှိလို့ဝါသနာပါလို့ကနေပြီးတော့စလုပ်စေချင်တယ်ပေါ့နော်ဝါသနာပါတဲ့ဟာတစ်ခုကိုစလုပ်စေချင်တယ်ဆိုတော့အဲ့ဟာနေမှာပတ်စံတွေရလာပါလိမ့်မယ်ဒီနေ့ပြောချင်တဲ့ topic ကတော့အဲ့ဒါပါပဲ